အခုပဲကျွန်တော်မိတ်ဆွေတော်တော်ကျပိုင်ရဲ့ post ကိုဖတ်ပြီးတော့သဘောကျလို့အဲမီလီယနာဖြစ်ချင်တယ်မီလီယနာဖြစ်ချင်တယ်ပေါ့နော်မီလီယနာဖြစ်ချင်တယ်လို့ဂိုးတွေချထားပြီးပေါ့နော်ပေးနိုင်ငံမှာလဲဆိုတဲ့ဟာကိုမရွေးထားခဲ့ရင်တော့အဆင်မပြေဘူးနော်အဲ့တော့လေဟိုစဉ်းစားမိတာပေါ့နော်အော်လို့အခုမကြမီဖြစ်လာနိုင်တယ်ပေါ့နော်ဟိုငွေကြေးဖောင်းပွားမှုပါလေကျွန်တော်တို့တော့ပေါ့နော်မီလီယနာချစ်ဖို့ညီမချက်ကိုပို့ပြီးနှီးဆက်စေတယ်လို့ပဲအကောင်းဘက်ကနေပြီးတော့တွေးမလာပေါ့နော်သူဒီမဟုတ်လဲလက်ဆော့ဖျားရှင်ဆုံးမခဲ့တယ်ပေါ့နော်အာတိဝနာစပါလာနေပေါ့နော်အဲ့တော့ဒူမိုက်တင်နဲ့မပေါင်းတင်နဲ့ပေါ့နော်ဆိုတော့ဒူမိုက်တင်နဲ့ပတ်သက်နေတွေ့ရတော့ဘဝမှာအများအားစိတ်ပြည့်စည်မှုတွေဝမ်းနည်းရမှုတွေစိတ်တုံ့လုံးမှုတွေကတော့လေဟိုကြုံတွေ့မှာပေါ့နော်တတ်နိုင်ဘူးလေဘဝကတခါတလေကြာရင်ကိုဖြစ်ချင်တယ်လို့ဖြစ်ခွင့်မရပါဘူးသို့တော့အရေးကြီးတဲ့အရာကတော့ဘာလဲဆိုတဲ့ချင်ကြတော့ဖြစ်ချင်တာတွေဖြစ်ခွင့်မရပေမဲ့လို့ဖြစ်လာခဲ့တဲ့အပေါ်မှာကျွန်တော်တို့ဒီအကောင်းဆုံးတုံ့ပြန်သွားဖို့အတွက်တော့လိုအပ်ပါတယ်အဲ့တော့ဘာတွေဆက်လုပ်ကြမလဲကျွန်တော်တို့ဘာတွေပြင်ဆင်ကြမလဲဘလို့တွေဒီငွေကြေးဖောင်းပွားလာခဲ့ပြီဆိုရင်ကျွန်တော်တို့ဘလို့တွေပြင်ဆင်ကြမလဲပေါ့နော်ကျွန်တော်ငွေကြေးဖောင်းပွားလာတဲ့နေရာဒီ foreign exchange တွေပေါ့နော်ဒီ foreign currency နဲ့ exchange တွေလည်းဟိုကမောက်ကမားတော့ဖြစ်ကုန်မယ်လို့တော့ထင်ပါတယ်ဗျာအဲ့တော့2000တန်ကြောင်းမလို့ကျွန်တော်တို့ဘဝကြီးတွေကြောင်ကြံနေတော့ဖြစ်ကုန်လို့မယ်လို့ညွှန်နေတယ်ဖြစ်လာခဲ့ရင်လည်းကျွန်တော်တို့ဒီပါလဲဆိုတဲ့အချင်းကြတော့ခမတဲ့တော့လည်းတောင်းစားရတော့မှာပေါ့နော်အလကားတော့တော့ပါအဲ့တော့ဘဝမှာအရှုံးမပေးသင့်ပါဘူးအဲ့တော့ဖြစ်လာခဲ့တဲ့အခြေအနေတစ်ခုဖြစ်လာတော့မယ်ဆိုတာကြိုတိခဲ့တယ်ဆိုရင်ကျွန်တော်တို့ဘာဆက်လုပ်မလဲဆိုတာကိုကြိုတင်ပြင်ဆင်ထားဖို့တော့လိုအပ်ပါတယ်အဲ့တော့လုပ်ငန်းတစ်ခုနဲ့တစ်ခုတော့ဟိုပြင်ဆင်ရမယ့်ပုံစံချင်းတွေကတော့တူချင်မတူမှာပေါ့နော်ဘာလုပ်ကမလဲဆိုတာကဟိုပွင့်လင်းပြောရင်ကျွန်တော်ကိုယ်တိုင်လည်းသိချာမသိသေးပါဘူးအဲ့တော့ပြင်ဆင်ရမှာတခုကတော့ကျွန်တော်သိတယ်ပေါ့နော်ကျွန်တော်တို့ဒီတိုင်းတော့ကျွန်တော်တို့နေနေတော့မရတော့ဘူးကျွန်တော်တို့နေနေတယ်ဆိုခဲ့ရင်တော့ဟို Nokia လို့ဖြစ်သွားမှာပေါ့နော် Nokia ပါပြောလေအဲ့ချိန်ကသူဒီအောင်မြင်ဆုံးပြောမယ်ဆိုရင်တော့ဖုန်း brand ပိုင်ရှင်ပဲတိုးတော့သူဘာမှဖွင့်ပြတိုးတက်အောင်သူပြင်ဆင်တာတွေပါလေဘာမှမလုပ်ခဲ့ဘူးမလုပ်ခဲ့တယ်ဆိုရင်ချိန်မှာ Nokia brand လုံးတတိယကြီးလုံးဝထိုးစင်သွားပါပေါ့နော်အဲ့ချိန်မှာသူ CEO ကိုပြောခဲ့တယ်လို့ပေါ့နော်I didn't do anything wrong ဘောနော်ငါမဟုတ်တာဘာတစ်ခုမှမလုပ်ခဲ့ဘူးဘောနော်အဲ့တော့မဟုတ်တာဘာတစ်ခုမှမလုပ်ကြလို့ဟုတ်တာရည်လဲဘာတစ်ခုမှမလုပ်ဘူးစုခဲ့ရင်တော့လက်ရှိအခြေအနေမှာအဆင်မပြေပါဘူးအဲ့တော့ရင်ဆိုင်ရလာနိုင်တဲ့အခြေအနေကိုကျွန်တော်တို့ပြင်ဆင်စရာရှိတာပြင်ဆင်မှာပြောင်းတဲ့တဲ့ဟာတွေပြောင်းပြီးတော့အကောင်းဆုံးတောက်ခဲအကောင်းဆုံးရင်ဆိုင်ပြီးတော့အဲ့ထဲကနေပြီးတော့ကိုယ့်အတွက်ဘာအကျိုးမြတ်ရမလဲဆိုတဲ့ဟာကိုတွက်ချက်တွက်ထုတ်ပြီးတော့ဘောနော်ပိုရိပ်ကောင်းတဲ့အခြေအနေတစ်ခုရောက်အောင်လို့ဖန်တီးဖို့တော့လိုပါတယ်အဲ့တော့လက်ရှိအခြေအနေပေါ့နော်လက်ရှိအာပတ်စတယ်လို့ခေါ်ပါတော့ကျွန်တော်တို့ဒီနိုင်ငံရေးစီးပွားရေးလူမှုရေးအခြေအနေတွေဒီပို့ရေးဆိုတဲ့အခြေအနေရောက်သွားတဲ့တန်အောင်တော့ကျွန်တော်တို့ရဲ့တုံ့ပြန်မှုကကောင်းတော့တုံ့ပြန်မှုဖြစ်ခဲ့ပဲဆိုခဲ့ရင်ကျွန်တော်တို့ရဲ့ဘဝအခြေအနေကပို့ရေးကောင်းတဲ့အခြေအနေတခုကိုရောက်လာမှာမလွဲဧကန်ဖြစ်ပါတယ်လို့ကျွန်တော်အနေနဲ့ပြောပြချင်ပါတယ်ဟုတ်ကဲ့ပါဗျာ